အမန်ဒီဖိုယိုတလိုင်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့ရဲ့မှာကျွန်မပြုလုပ်ရရှိတဲ့ပွဲခမ်းနာမြို့မြို့တို့ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်အင်တာနက်ရှင်နယ်လိုင်းစတိုင်ဖာနီချာဖဲ2017ကျင်းပကြခမ်းနာကြောင့်ရိုက်ကူးတင်ဆက်ပေးသောမှာဖြစ်ပါတယ်။ဒီကနေ့ခမ်းနာမြို့မြို့နဲ့ပတ်သက်ပြီးတော့ပရိသတ်များဆုံးလင်းစွာသိရှိနိုင်စေဖို
Thousand Island Business Group and Season Jambari, Yango International Lifestyle, Furniture Fair 2017, Akanawe Pibari. Akanaguro, Yango Dandi Daji Ludo Okata, Ude Mountain, Ludo Dudia Okata Ule Nime, Mimata Lunga, Tudu Manager Umangwe, Ukamazone, Gonda Samu Denjoma, Downshi Dumiane, Thousand Island Business Group Roma, Tasaya Pujimbai Danganya, Solinzo Pite of Jimbaki Jabari. Thousand Island Business Group ye, Okata Umen de Male, Wejima Pilo Pimumiane Patate, Tangamiago, Okulumia will be a worry. Okay, General the Young Lifestyle International Fair, Jembare, Comediaba, Umen de Ma, or Thousand Island Business Group ye, Okaraba, General Di Bueli Uro, General Di Mashla Maswe, not Sangati Miao, Di Bueo Jemma Jimchebare, or Di Bueo, General Di Miabu Ludu, the Laya Bido. လွယ်တကူနဲ့စေတရတာနဲ့လာရောက်ဝယ်ယူဖို့အတွက်ကိုကျွန်တော်စီစဉ်ကျင်းပခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်1000လက်ဘစ်စနစ်ဂရုမှာတော့ကျွန်တော်တို့ဒီ ဒီပွဲလေးကိုနှစ်စဉ်ကျင်းပခြင်းဖြစ်ပါတယ်ဒီပွဲမှာတော့ကျွန်တော်တို့ကုမ္ပဏီပေါင်း36ကုမ္ပဏီပါပါတယ်ကျွန်တော်ပြည်တွင်းကုမ္ပဏီက 15% 40% show baby door, general Jongcha Bibo, general season Avakamia. Yango International Lifestyle Furniture Fair 2017, Pueji Haso, you know. Not how to say Binemasa Demi, Denilian Naja season Jimagayama, Aku Jimbari Puyaso, you know. Sangaji Miao, Jimani de Gujo, Puri Boga Jabuji Pie, Yango Mutamuro Kamama, Naya Dina Jimba Pilu Kama Pibari. Yango International Lifestyle Furniture Fair 2017 Hasoin, Pogliga Kana Ninero, Yango Muma, but Mazon JP Jimbare, Pri Boga Piaque Pitebi, Amyamu Senla Jimare, Piaweji to Kule Pibari. ပြဝဲတွင်ပါဝင်ပြသခဲ့တဲ့ Netree Company Limited မှာတာဝန်ရှိသူတူမာလေးကာဆာဘယ်လာပရိုဒတ်များဝင်ရောက်ပြသပေးခဲ့ပုံနဲ့အခုလိုပါဝင်ပြသခွင့်ရတဲ့အကျိုးကျေးဇူးများကိုပြန်လည်ဝေမျှပေးခဲ့ပါတယ်။ဟုတ်ကဲ့ပါအခုတို့ဒီကနေ့မှာပေါ့နော်အခုတို့ဒီ Platinum Sponsor အနေနဲ့ပါဝင်ထားပါတယ်နောက်လို့ရှိရင်အခုတို့နှစ်တိုင်းပေါ့နော်
ပါဝင်နေကြပါပဲပိတ်နေစပွန်ဆာအဖြစ်နေ့တိုင်းပါဝင်နေကြဖြစ်တယ်လို့ဒီပွဲမှာလည်းခလူလာရောက်ပြတာရတဲ့အတွက်လည်းခလူအချိုးမြက်တွေလည်းအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီပွဲမှာဆိုလို့ရှိရင်ဒီလာရောက်ကြတဲ့ customer များအတွက်အထူးပေါ့နော်ခလူဒီ discount promotion အစီအစဉ်လည်းချပေးထားတယ်ပုံမှန်လာနေကြ customer တွေအားလုံးပါလေခလူဒီပြပွဲမှာနော်ဒီပြပွဲမှာ discount ချတိုင်းလည်းခလူဒါပုံမှန်ဈေးထက်အများကြီးချထားတဲ့အတွက်သူတို့လည်းအမြဲတမ်းပုံမှန်လာပြီးအားပေးနေလျက်ပါပဲပါဝင်ပြသဖြစ်တာကတော့ခလူအနေနဲ့ပေါ့နော်ဒီခေတ်ကြီးကလည်းပြောင်းလဲလာပြီခလူဒီ lifestyle ဦးစားပေးလာတဲ့ခေတ်ကြီးပေါ့နော်အဲ့ခါကျတော့ခလူအနေနဲ့လည်းဘဲကနေစပြီးပြောင်းလဲမလို့ဆိုအိမ်ကနေစပြီးတော့ပြောင်းလဲဖို့လိုတယ်ဘာလို့လဲလူတွေအားလုံးကခုဖာနေကိုအိမ်မှာနေနေကြတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ lifestyle ကိုအိမ်ကနေစပြောင်းလဲမှသာလဲကိုကပို့ပြီးတော့တိုးတက်တဲ့ဒီ living ပေါ့နော် lifestyle ကိုရရှိကြမှာပါအဲ့ဒီအတွက်ခလူအနေနဲ့ဒီ luxury ပေါ့နော် lifestyle ကိုပို့ပြီးတော့အသားပေးတဲ့ company လို့လည်းပြောလို့ရပါအဲ့ဒီအတွက်ခလူဒီကနေ့မှာဆိုလို့ရှိရင်ဒီမို့ရဆိုလို့ရှိရင်ဒီ download ပြီးလို့ mattress ပေါ့နော်နောက်လို့ရှိရင်ခလူဒီ sofa နေနဲ့ဆိုလို့ရှိရင်ဒီ fabric ဘိုင်းမှာဆို Ashley ပြီးရင် leather ဘိုင်းမှာဆို Lorenzo ဒီ brand တွေအဓိကပြသထားပါတယ်ပရိသတ်များခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန် International Lifestyle Furniture Fair 2017ပြည်ပေါ်ကပြပွဲကြီးဟာဆိုရင်တော့ကုမ္ပဏီ38ခုလို့မှပြကန်း190ခန်းဖွင့်လှစ်ပြသခဲ့တာဖြစ်ပြီးလာရောက်အားပေးဝယ်ယူရတဲ့အမေရိကန် customer များလည်းရှိတဲ့အပြင်ခန်းနာအောင်မြင်တဲ့ပြပွဲတစ်ခုလည်းဖြစ်ပါတယ်ပြပွဲမှာဆိုရင်တော့ရုံသုံးကျောင်းသုံးနဲ့အိမ်တော်ပရိဘောဂတို့အပြင်ခန်းဝင်ပစ္စည်းများကိုပါကြကြံအကျိုးဈေးနှုန်းသက်သာစွာဖြင့်ရောင်းချပေးခဲ့တာဖြစ်ပါကြောင်းကြည့်ရှုသူပရိသတ်များအတွက်အခုလိုတင်ဆက်ပေးလိုက်ရပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီကိုလည်းကျေးဇူးတူပဲတင်ရှိပါရခင်ဗျာ